မင်္ဂလာနေနဲ့ခင်ဗျာရှင်မဇီမာတက်ဗျူးစီစဉ်စတင်ပါပြီမဇီမာတက်ဗျူးစီစဉ်ဒီကိုဝါရှင်တန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေရပါမိကန်ပြောင်စုမှာ COVID-19 ရောဂါကူးစက်မှုအရေးပေါ်ခြေနေပြီးကြောင်းမဇီမာတက်ဗျူးရဲ့ရုပ်သံစီစဉ်ဒီကိုယာယီပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေရဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းဖမ်းဆီးထိန်းသိမ်းခံထားရပြီးတော့ထောင်နဲ့စစ်တပ်နဲ့ချမှတ်ခံထားရတဲ့အမေရိကန်နိုင်ငံသား Frontier မြန်မာသတင်းဌာနရဲ့သတင်းကန်အေဒီတာ Danny Fenster ကိုပြန်လွှတ်လိုက်ပြီးဖြစ်တဲ့အကြောင်းစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းက VOA ကိုတီးပြပြောဆိုထားပါတယ်ကျွန်တော်တို့ဒီ Frontier မြန်မာသတင်းတော့ပေါ့အမေရိကန်နိုင်ငံသား Danny Fenster တို့ဒီနေ့ကျွန်တော်တို့လွှတ်ပေးလိုက်ပါတယ်ကျွန်တော်ထုံးကတိုက်ကျွန်တော်ပြင်းနေတာပေးလိုက်ပါတယ်အဲဒီကျွန်တဲ့တင်အချက်လက်အသေးစိတ်ကိုတော့ကျွန်တော်ထပ်မံထုတ်ပြန်ပေးပါမယ်။အဲကျွန်တော်တို့အနေနဲ့ကတော့ဒီတင်သမားတွေမှာမဟုတ်ပါဘူး။ကျွန်တဲ့သူတွေပေါ့နော်။ကျွန်တဲ့ဒီသူတွေကိုလည်းအဲကျွန်တော်တို့သတ်မှတ်ထားတဲ့အစီအစဉ်ကနေလည်းကန့်ညီတယ်ဆိုရင်ဖြေလျှော့ပြီးတော့ကြာလွတ်ပေးတာလေးဆောင်ရွက်လျက်ရှိတယ်။ယခင်ကလည်းကျွန်တော်တို့ပေါ့နော်တင်ကြနာပြီးနေမတိုင်ခင်နစ်စန်တရနေ့ဒီကနေ့မှလည်းလွတ်ပေးခဲ့တာမျိုးလေးရှိပါတယ်။အကျဉ်းသားတွေလည်းလွတ်ပေးခဲ့တာမျိုးရှိပါတယ်။နောက်မှလည်းကျွန်တော်တို့အနေနဲ့ကတော့အဲဒီလိုမျိုးအစီအစဉ်မျိုးရှိတယ်လို့ပဲအကြံဉာဏ်ပြောပြရလိမ့်မယ်။ Danny Fenster ကိုစစ်ကောင်စီကပြန်လွှတ်ပေးလိုက်ပြီးတော့သူ့လက်ထဲကိုလွှဲပြောင်းပေးလိုက်ပြီးဖြစ်တဲ့အကြောင်းမြန်မာနိုင်ငံခီးစဉ်ကိုသွားရောက်နေတဲ့ New Mexico ပြည်နယ်အုပ်ချုပ်ရေးမှူးဟောင်းကုလသမဂ္ဂဆိုင်ရာ American သံတမန်ကြီးဟောင်း Bill Richardson ကနိုဝင်ဘာလ15ရက်နေ့မှာကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ပြီးခဲ့တဲ့မေလကလေးကဖမ်းဆီးထိန်းသိမ်းခံထားရတဲ့ Danny Fenster ဟာသူ့ပုံမှာဆွဆွဲထားတဲ့အမှုတွေတဲကပုံမှာ905ကကြီးတက်မတော်ပြိုကွဲအောင်တွေးထိုးလှုံ့ဆော်မှုပုံမှာ71မတရားအသိဆက်သွယ်မှုနဲ့ပုံမှာ73လူဝင်မှုကြီးချက်ရေးဥပဒေချိုးဖောက်မှုစွဲချက်တွေနဲ့နိုဝင်ဘာလ12ရက်နေ့မှာထောင်ဒဏ်17နှစ်ချမှတ်ခံရပါတယ်။ဒါအပြင်အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့နိုင်ငံတော်ကြီးညိုပြည့်စုံမှုကိုဥပဒေပုံမှာ124ကကြီးတို့နဲ့လည်းထပ်တိုးတရားစွဲခံထားရတာလည်းဖြစ်ပါလိမ့်။အခုလိုထပ်တိုးတရားစွဲဆိုခံရပြီးတော့ထောင်ဒဏ်17နှစ်ချမှတ်ခံရပြီးတဲ့နောက်3ရက်အကြာမှာ Danny Fenster ပြန်လွတ်လာပါတယ်။ Danny Fenster ဟာပြီးခဲ့တဲ့မေလ24ရက်နေ့ကအမေရိကန်ပြည်အောင်စုကိုပြန်ဖို့ရန်ကုန်လေဆိပ်ကနေထွက်ခွာနေတဲ့အချိန်ဖမ်းဆီးခံခဲ့ရပါတယ်။မြန်မာနိုင်ငံမှာဆက်အနာသိမ်းမှုနောက်ပိုင်းဖမ်းဆီးခံထားရတဲ့သတင်းသမားအယောက်တရာကျော်ရှိပြီးတော့တဝက်နေပါကဆက်ပြီးတော့ဖမ်းဆီးထိန်းသိမ်းခံထားရစေဖြစ်ပါတယ်။ပုံမှန်မျိုးမျိုးနဲ့တရားစွဲဆိုခံထားရတာရှိသလိုအများစုကတော့တက်မတော်ပြုတ်ကွဲအောင်လှုပ်ဆောင်မှုပုံမှန်905ကကြီးနဲ့တရားစွဲဆိုထားရတာဖြစ်ပါလေမြန်မာနိုင်ငံမှာဖမ်းဆီးထိန်းသိမ်းခံရတဲ့အမေရိကန်နိုင်ငံသား Danny Fenster ကိုစစ်ကောင်စီကဒီလိုပြန်လွှတ်ပေးလိုက်တဲ့ပုံမှာကြိုဆိုတဲ့အကြောင်းအမေရိကန်နိုင်ငံသားဝန်ကြီး Anthony Blinken ကနိုဝင်ဘာလ15ရက်နေ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ခဲ့ပါလေစစ်ကောင်စီရဲ့အထင်မြင်လွဲမှားမှုကြောင့် Danny Fenster 6လနေပါကြာပြီးတော့ဖမ်းဆီးထိန်းသိမ်းခံရတယ်ဆိုပြီးကြေညာချက်မှာဖော်ပြထားတာပါDanny Fenster ပြန်လည်လွတ်မြောက်ရေးလုပ်ကိုင်ဆောင်ရွက်ပေးဖို့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီး Tom Biden နဲ့ရန်ကုန်မှာရှိတဲ့တန်ယုံအဖွဲ့ဖမ်းဆီးထိန်းသိမ်းခံထားရသူများဆိုင်ရာသမ္မတရဲ့အထူးသံတမန် Roger Carstens ကောင်စစ်ဝင်ရရှိရအပြင်အုပ်ချုပ်ရေးမှူးဟောင်း Bill Richardson တို့ကိုညွှန်ကြားခဲ့တယ်ဆိုပြီးတော့လေနိုင်ငံခြားရေးဝန်ကြီး Blinken ကြီးညာချက်မှာဖော်ပြထားတာပါမကြာခင်မှာမိသားစုနဲ့ပြန်ဆုံနိုင်တော့မဲ့ Danny Fenster အတွက်ဝမ်းမြောက်မိသလိုမြန်မာနိုင်ငံမှာမတရားဖမ်းဆီးထိန်းသိမ်းခံထားရတဲ့သူတွေလွတ်မြောက်ရေးဆက်ပြီးတော့တောင်းဆိုသွားမယ်လို့ကြီးညာချက်မှာလည်းဖော်ပြထားတာပါမြန်မာနိုင်ငံအမျိုးသားပြည်နယ်တင်းမြေရေးဆိုင်ရာဂျပန်အထူးကိုယ်စားလှယ် Nippon Foundation ဥက္ကဋ္ဌယိုဟီဆဆကဝါဟာရခိုင်ပြည်နယ်ကိုရောက်ရှိနေပြီးတော့ပြီးခဲ့တဲ့နှစ်တုန်းကသူဦးဆောင်နှိမ့်နိုင်ပေးခဲ့တဲ့ရခိုင်ပြည်နယ်အတွင်းအေရခိုင်တပ်ဖွဲ့တွေနဲ့မြန်မာစစ်တပ်ကြားအပြစ်ခက်ရဲစဲရေးသဘောတူညီမှုနောက်ပိုင်းမှာအခြေအနေတွေကိုလာရောက်ပြီးတော့လေ့လာခဲ့တာဖြစ်ပါတယ်အေအဖွဲ့နဲ့မြန်မာစစ်တပ်ကြားအပြစ်ခက်ရဲစဲရေးတစ်နှစ်ပြည့်ချိန်မှာအခုလိုရောက်လာတာဖြစ်ပြီးတော့ရခိုင်ပြည်နယ်ဖွံ့ဖြိုးရေးအတွက်ဂျပန်နိုင်ငံကထောက်ပံ့မဲ့အကူအညီတွေပေးအပ်နိုင်ဖို့အတွက်လည်းအခုလိုထပ်ပြီးလာတာဖြစ်တဲ့အကြောင်းဆဆကဝါကပြောပါလိမ့်။ရခိုင်ပြည်နယ်စစ်တွေမြို့နယ်တွေကတက်ကယ်ပြင်ဒုက္ခသည်စခန်းနဲ့အလိုတော်ပြည့်ကျောင်းကစစ်ဘေးဒုက္ခသည်စခန်းတွေကိုဆဆကဝါကတွားရောက်လေးလာခဲ့တယ်လို့ရခိုင်မျိုးသားပါတီ ANP နဲ့လည်းတရားတွေ့ဆုံခဲ့ပါလိမ့်။ရခိုင်ပြည်နယ်ကောင်စီနဲ့ဆဆကဝါတို့တွေ့ဆုံခဲ့တဲ့ဆိုပေမဲ့လည်းတစုံတရာဆွေးနွေးတိုင်ပင်ခဲ့တာမရှိဘူးဆိုပြီးတော့ပြည်내ကောင်စီပြောခွင့်ရဦးလာသိန်းကပြောပါရယ်နိုဝင်ဘာလ12ရက်နေ့ကမြန်မာနိုင်ငံကိုရောက်ရှိလာတဲ့ဂျပန်ငြိမ်းချမ်းရေးအထူးကိုယ်စားလှယ်ယိုဟီဆဆကာဝါကစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်ဝန်ကြီးမေအောင်လိုင်နဲ့ပြီးခဲ့တဲ့စနေနေ့ကတွေ့ဆုံခဲ့ပြီးတော့မြန်မာနိုင်ငံရဲ့အခြေအနေငြိမ်းချမ်းရေးလုပ်ငန်းစဉ်အကောင့်ထည့်ဖို့မှုဂျပန်နိုင်ငံကပေးရတဲ့အကူအညီတွေနဲ့နှစ်ဖက်ပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုဆွေးနွေးခဲ့တဲ့အကြောင်းစစ်ကောင်စီကသတင်းထုတ်ပြန်ထားခဲ့ပါတယ်မြန်မာနိုင်ငံကနေပြန်နေမထွက်ခွာခင်နိုဝင်ဘာလ16ရက်နေ့မှာရန်ကုန်မြို့မှာ SNLG ရှမ်းတိုင်းရင်းသားပါတီနဲ့ပြည်သူ့ပါတီအပါအဝင်နိုင်ငံရေးပါတီကောင်းဆောင်
တချို့နဲ့လည်းတွေ့ဖို့ကိုစီစဉ်ထားတာဖြစ်ပါလိမ့်ရှင်။